အောင်မြင်မှုနောက်ွယ်ရလေးဝက်ချက်ကိုပရိသတ်ချင်းနဲ့မိတ်ဆက်ပေးပါစေ။ယူတာမှုရှိဖို့ကရဲ့အမှုပညာလုပ်ငန်းတွေအတွက်အရေးကြီးဆုံးလိုအပ်ချက်တစ်ခုပါ။ရင်းရင်းကြီးကြီးပြောဆိုဆက်ဆံခြင်းဟာလည်းပရိသတ်တွေရဲ့အချက်ကိုအများကြီးရစေတာပေါ့။ငြင်းရင်ထက်မြက်မှုကလည်းဇက်ကောင်စရိုက်ကိုပြပြပြနဲ့သေယုတ်ဆောင်နိုင်ဖို့အတွက်အဓိကကျတဲ့အချက်တစ်ခုပါပဲ။တချို့ဝါကျင်ရလဲကိရဲ့အမှုပညာအလုပ်တွေအများကြီးအထောက်အကူပြုစေရလေ။အားလည်းချိန်မှာပြပြရွှေရွှေနေတတ်တာကလည်းကိရဲ့အမှုပညာအလုပ်တွေကိုအမြဲတမ်းစိတ်အားထက်သန်စွာလုပ်နိုင်စေပါရဲ့။ဒီလိုကိရဲ့အောင်မြင်မှုလျှော့ချက်တွေကို Spike နဲ့တူတူဖြတ်တန်းလာခဲ့တာရှင်းနှစ်တာကာလကိုရောက်ရှိခဲ့ပါပြီ။အောင်မြင်မှုနဲ့ရှေ့ဆက်လိုက် Spike